င်္ဂလာပါကလေးတို့ Hero 7 minus by Heroes ကနေယူလာတဲ့ဒီနေ့ day 40သင်ချာ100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  hrs - 5pq ဒီလိုနေရာမျိုးမှာဆိုရင်ကျေလိုထိုကိန်းန်းအနေနဲ့ဒီမှာဆိုရင်ကိန်းလုံးຫນားကတလုံးຫນလုံးသုံးလုံးပါမယ်အဲဆိုထရိုင်နိုမီယယ်ကိန်းန်းပေါ့ထရိုင်နိုမီယယ်ကိန်းန်းအဲ့ဒီတမှာမှာ 3mn မှာဆိုရင် mn နဲ့မြှောက်ဖို့ကိန်းကဘာဘာပါလဲအနှုတ်ပါတယ်ဒါဆိုရင်အနှုတ်ပံယူပေးရမယ်เนาะအဲ့ဒီကຈະတော့ကိလေနေတော်တော်များများမှာကြတဲ့ဟာ -3 ရှေလိုနေရာမျိုးမှာကိစားမရှိမင်းဒီလိုຫນົາကိန်းမှာဆိုလို့ရှိရင်5ဲးလာယူကြတယ်-မပါလာတော့โอเคဒါဆိုရင်ဒီမှာ hrs မှာဆိုရင် rs နဲ့မြှောက်ဖို့ကိန်းက8 အမျိုးပြေတော့က -5bq မှာဆိုရင် pq နဲ့မြှောက်ဖို့ခင်က -5 နှုတ်ပါရမယ်နော်ဒါလေးဒီမှာမှားကြတာများလို့ပါဒါလေးတစ်ခုနောက်ထပ်တစ်ခုကဒီမှာပါဆရာတို့မျိုးတူကိန်းလုံးมาတဲ့မှားကြတဲ့ဟာဆရာတို့ ef နဲ့ fe နဲ့အတူတူပဲဒါဆိုရင် 5el 6fp ဒါဆိုတို့နှစ်ခုဒီမျိုးတူလားမတူလားတူတယ်ဒါဆိုရင်တို့နှစ်ခုဒီမျိုးတူကိန်းလုံးရမယ်နော်အဲ့ဒါမှမှားများကြတဲ့ဟာဒီနှစ်ခုမျိုးတူကိန်းလုံးလို့ခေါ်တယ်နောက်ထပ်ဘယ်လိုမျိုးဟာလဲဒီမှာ PP တူနေတယ်ဒီမှာ -3 -8 အပောင်းနဲ့နောက်နဲ့မဟုတ်လို့ဆိုပြီးသူတို့ကမတူဘူးလို့ပြောလို့မြင်အောင်ဒါဆိုလဲပဲလေအခက်ရအိုပဲကြည့်ရမယ်မျိုးစားတူတယ်ဒါကြောင့်မို့ဒါလဲမျိုးတူကိန်းလုံးဒါဆိုဒီမှာဆိုရင်ရောအနှောက်နှောက်တူနေခဏန်းလိုက်ကြည့်တူနေ QQ မျိုးစားတွေတူတယ်ဒါဆို तू ကလည်းမျိုးတူကိန်းလုံးညမယ်နော်မျိုးမတူတာတော့ရှင်းတယ်ဒီတို့မျိုးဟာပေါ့နော်မျိုးမတူမှာကျတော့မင်းတို့နည်းနည်းလေးလွဲလွဲသွားကြတာပေါ့လူမျိုးပါ sorry ခဏလေးနေထားလို့ရှင်မျိုးတူကိန်းလုံးမှကျလွဲသွားလို့မျိုးတူကိန်းလုံးနေချမဲစူတာဒီမှာဆိုရင်759 GG တူနေတယ်တူနေတယ်ဒါဆိုရင်သူသိလေမျိုးတူကိန်းလုံး ကနားကနား constant atom နေဂိမ်းတွေဂိမ်းလုံးတွေတို့တွေဒီလေတူတာပဲဒါဆိုရင်လည်းမျိုးတူကိန်းလုံးတကယ်လို့ဒီညမှာအခက်တလုံးပါရင်တော့မတူဖြစ်သွားမှာပေါ့ရမယ်နော်ဒါလေးတွေပြောရှင်းနေနောက်ထပ်တစ်ခွဒီမှာဒီခက်ကမျိုးစားတူတာလေးတွေဆိုကြနဲ့အခုမင်းတို့မှာကြရတယ်ဒါပဲ nn နဲ့ mn နဲ့ကတူတယ်ဒါအနည်းဆုံးတကယ်လို့ခြေကမပဘူးဆိုရင်တော့ဒီနောက်ဖို့တီးတဲ့ညီခွဲထားတဲ့ကိလေတာမှအမှန်ပေးလိုက်တယ်ဒါပေမဲ့များသောအားဖြင့်မှာကြလို့ဒီမှာ mn ဒီမှာ mn ဒီနောက်ဖို့ကဲတွဲရင်းမယ်ဒါဆိုခြေတို့က9 mn ရဲ့လက္ခဏာတပါတဲ့ခေါ်လို့ပြောရတဲ့ plus 2mn เนี่ยดิโลဖြစ်ตามดิฉันยน้องมา n နဲ့ m နဲ့ဒီမှာဒီမှာလက္ခဏာတွေပါကြီးတော့အနှောက်တွေဒါတွေကိုမမေ့ပါနဲ့ -4nm -nm ဒီလို၄င်းပဲလေ။ဒါဆိုရင်ခြေမမျိုးစားတူရဲပါမလို့ဒါဆိုအကုန်လုံးကတူလားမတူလားတူရဲလို့ယူစားလို့ရတယ်ဒါပေမဲ့မင်းတို့ကမတူဘူးလို့မတူရမှောက်မင်းတို့အနေနဲ့မသိလို့ခြေရအမှန်ပေးလိုက်သေးတဲ့ဟာတော့မရှိသေးတဲ့ကလေးတွေကိုဘယ်လိုလဲဆိုတော့မာဒါနဲ့ဒါနဲ့ကိုတက်တက်ဖြွဲထုတ်ထားတာမှာခြေအမှန်ပေးလိုက်တဲ့ဥပမာဒါနဲ့ဆိုရင် mn နဲ့ mn တူတယ်6နဲ့2နဲ့ဆိုတော့7 setting mn နောက်တစ်ခုဒီမှာကျတော့-- 2တယ်လက္ခဏာတွင်ခြေတော ए ए म, ့ပေါင်းပေးရမယ်2ရဲ့လက္ခဏာယူရမယ်အဲဒါဆိုသူ့တွေဖြေက- 5 nm အဲ့ဒါအောင်မှာ mn နဲ့ nn နဲ့က2တယ်2ရဲ့တွေခြေတော့လာပြီးသူတို့ကိုရှင်းလို့ရရသေးတယ်ရှင်းမယ်ဆိုလို့ရှိရင်ရှင်းကအပေါင်းတော့ကလို့ဆိုတော့လက္ခဏာမတူလက္ခဏာမတွင်ကျတော့နှုတ်ကမယ်ကြီးရဲ့လက္ခဏာရေးရမယ်ရှင်းမှာမင်းတို့ကိန်းမြင့်နေတဲ့ပုံစံမျိုးပဲအဲ့ဒါကြောင့်မလို့17ထဲကနေပြီးတော့9ကိုနှုတ်လိုက်တော့6အပေါင်းကကြီးနေတော့ပလပ်ဆိုရင်ထည့်မြေးလေးရရတယ်မလို့ MN လို့ရေးလိုက်ရရင်နောက်ဆုံးက NM လို့ရေးရတယ်စ MN အဲ့ဒါအောင်မှာဒီအဆင့်3တွေ့တဲ့ကိလေစုံတော့အခြေအမှန်ပေးရတယ်။ဒါမှမဟုတ်မြားပက်ဖြစ်ကဒီနာလေးမှာမှားကြတာဒီနာလေးဒီမှာလွဲကြီးလောက်ကြတယ်။ရမယ်နော်နောက်ဆုံးဖြေကဒါမျိုးဖြေရမယ်။ဒါကတော့ဟိုဒါအခြေအကောင်လုံးအဆုံး3တွေ့ခိုင်းလိုက်တဲ့ဟာမလို့နောက်ထပ်တစ်ပောင်း 4CD - 8CD ဒီမှာမျိုးစားတွေထားစုနေ 11EF 3EF ဒါဆိုရင်သူတို့ကိုစုပြီး 4CD လက္ခဏာတစ်ဘာလေးပါခေါ်လို့ပြောတဲ့- 8CD လက္ခဏာတရပါတယ်ခေါ်ဆိုတော့+ 11ef + 3ef ဒါကြတော့မျိုးစားတူတဲ့ဟာရှင်မယ်လက္ခဏာမတူတော့နှုတ်တယ်အဲ့တော့၄နဲ့ရှင်နေရ၈ကကြီးတော့နှုတ်တော့၄ကျန်တယ် ဒါမဲ့ဒီမှာလက္ခဏာကအပောင်းဝအစီရာနှောက်ကစီရာနှောက်ကစီနေရဲ့အားကြောင့်လက္ခဏာမတူရင်ကြတော့နှုတ်ပေးရတယ်ကြီးတဲ့လက္ခဏာပြင်ရတယ်မလို့အဖြေကမိုင်းနဲ့လေးပါမယ်အမျိုးအစားကကိန်းလုံးမျိုးစားက CD -4 CD ပြီးရင်နှောက်ကကြတော့ဒီမှာဘာဖြစ်နေလဲတူနေတယ်လက္ခဏာလည်းတူရင်လက္ခဏာတွင်ပောင်းတူတဲ့လက္ခဏာရေးအားကြောင့်စက်တင်နဲ့သုံးတဲ့ပောင်းလေးကြတော့ခြေတို့က74 14 EF ဆိုရင်ဖြစ်သွားမယ်ရမယ်နော်နောက်တစ်ခွဒီမှာလိုက်ရမယ် Z 18z 2z မျိုးစား duration လာဆိုတော့ 18z လက္ခဏာတက်ဗားနဲ့ခေါ်တော့ 2z w ကຈະတော့-ဖြစ်နေတယ်- 13w - 11w ဒီလိုဖြစ်သွားတယ်လက္ခဏာတွင်ပေါင်းမယ်ဆိုတော့16နဲ့10ပေါင်းလိုက်တော့20မျိုးစားက z လက္ခဏာတွင်ပေါင်းမ2လက္ခဏာရေးမယ်ဆိုတော့အနောက်73နဲ့70နဲ့ပေါင်းလိုက်တော့20နဲ့424မျိုးစားက w ဒါမျိုးတွေဒီမှာမြင်လာမှကြတယ် ရရမယ်န yeah, ော <paling kiss> er> ် Já, ။ဒါလေးတွေပါပဲ။အမားများတဲ့ဟာလေးတွေကိုတစ်ခေါက်ပြန်ပြောပြရပါ။လက္ခဏာတူရင်ပေါင်း၊တူတဲ့လက္ခဏာရေး၊လက္ခဏာမတူရင်နှုတ်ကြီးတဲ့လက္ခဏာရေး။ရရမယ်နော်။အဲ့ဒါလေးနဲ့နောက်တစ်ခါပြောချင်တာကကြတော့မှလည်းဆိုတော့ဒီကိန်းလုံးတွေမှာမင်းတို့တွေရဲ့ကိန်းစဉ်တွေပေါ့နော်။ဒီလိုကိန်းစဉ်တွေမှာရေးတော့မယ်ဆိုလို့ရှင်တစ်ချက်တိတိထားပေးပါ။ဗာနေလဲဆိုတော့ချေလို့အမြောင်ပါဆိုရင် x နဲ့လာတူနိုင်တယ်။အဲ့ကြောင်ကွာလေးသေးလေးနေနေပြန်လာ x လေးတို့ဒါမျိုးရေးတာဖြစ်ဖြစ်တူဆိုရင်တချို့လေးရေးကြတော့လေ။ကိလေးတွေကတူတဲ့ဇန်နဲ့ကတော့တူနာ။ဒီလိုလေးဖြစ်နေတာ။အဲ့ကြလို့ရှင်ကနည်းနည်းလေး ရတယ်နော်အမနည်းနည်းလေးပေါ့နော်မဟုတ်လရေပြောင်းပြင်လာလို့ခဏအောင်ဘွားမဟုတ်ကြီးရေးမယ်ဒါမျိုးရေးတယ်ဆိုလည်းနည်းနည်းလေးဒါဆိုရင်တော့မသိတာတော့ပေါ့ဒါမျိုးလေးရမယ်နော်တတိချာရေးပေးဖို့ပါခဏန်းနေမဒီအခက်ရမှာကျတော့ကိန်းခဏန်းနေမဟုတ်တော့ဘယ်နဲ့ဒီလိုမျိုးအခက်ရတွေပါပါလာတဲ့လွဲမှာဆိုလို့ပါရမယ်နော်ဒါကမင်းတို့ရဲ့ဟိုဟာအမအများတဲ့ဟာလေးတွေကိုပြန်ပြီးပြောပြပြတာပါရမယ်နော်လက္ခဏာတွေ့ရင်ပေါင်းတွေ့တဲ့လက္ခဏာရေးလက္ခဏာမတွေ့ရင်နှုတ်ကြီးရဲ့လက္ခဏာရေး ရမယ်နော်အဲ့ဒါပြင်မင်းတို့ရဲ့ကျန်နေတဲ့လေ့ကျင့်ခန်းလေးခြေတို့ဒီမှာနံပါတ်2လေးမှကျန်နေရဟုတ်တယ်နော်ကျန်တာဒါတွေကပြီးသွားပြီနံပါတ်2ကစာမျက်နှာ84အောက်ဖော်ပြပါပုံတို့ဤစုစုပေါင်းအလှယားများကိုရှာပါစုစုပေါင်းအလှယားလို့ပြောတဲ့သူပေးတဲ့အလှယားရှာပေးမယ်တကယ်လို့ပက်လယ်နာလို့ပြောရင်တော့ခြေတို့ကအကုန်လုံးဘေးပက်လယ်နာတွေအကုန်လုံးပေါင်းပေးရမယ်ရမယ်နော်အခုကတော့အလှယားလို့ပဲပြောရတော့အလှယားလေးတွေပဲပြောတော့ကမယ်ဒါဆိုရင်ကြည့်ရအောင်အဲ့ဒါသွားကြည့်မှာမင်းတို့ကို 房产那边西你的给你、哦，哈诺，他到房产那边我那里寄样。 စုစုပေါင်းပေါင်းပါသွားတယ်အောက်ပေါ်ပြပါကမြင်းမိုင်းများကြီးစုပေါင်းအလဲအားတို့ရှာပါစုစုပေါင်းဆိုတော့ဒီမှာအလဲအားစုစုပေါင်းဆိုဘာလုပ်ပစ်လိုက်ပေါင်းပစ်လိုက်ပေါ့အာ sorry 2r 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 + 1 3r - 2တို့ပေးရတယ်အကုန်လုံးလို့ကျွန်တော်စုပေါင်းနေရာဆိုအဲ့ဒါကြီးအကုန်လုံးမလုပ်ပစ်လိုက်ပေါင်းပစ်လိုက်အောင်ပဲပေါ့ okay ဒါဆိုရင်ဒီပုံလေးကဒီတို့ကဘာလို့ရှာရမလဲစုစုပေါင်းအလဲအားစုစုပေါင်းအလဲအားလို့ကျွန်တော်အားလုံးကိုပေါင်းမယ် okay 2r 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 ၄ဆိုတော့ 2r +သူထည့်တဲ့အတိုင်းရရင်ရောမလဲ 2r + 2r + မှာက 2r + 1ဒီမှာက la ပေါင်းတာတော့ plus ပေါ့เนาะဒီတော့က 3r - 2ဒါတို့ရဲ့အလျားကောင်းတော့ပေါန်းတာအဲ့တော့မှာတို့ကဒီမှာဘယ်လိုလေးရေးထားသေးတုံဆိုတော့ 2r3 ကဒီဟာじゃတခွင်ဒီဟာじゃတခွင်လူလေးရေးထားသေးမြင်ရလားမြင်ရမယ်เนาะโอเคဒါဆိုရင်ခြေထိုးကတဆင်းချင်းမဲ့တွားလိုက်တော့မယ်เนาะမျိုးစား2ရေးလာပေါင်းနေဆိုတော့ဒီမှာဂွင်းလေးကိုမျက်လုံးနဲ့မှာဖဲကြီးကြီးလာ อ่าそうイン 2R ဒီမှာ 3R 2 minutes ล่ะဆိုတော့ဒီမှာ 2R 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 က 6R ဒီကနေ့ဆိုတော့8 8နဲ့3နဲ့ဆိုတော့11မျိုးစားချဲတစ်ခါလဲတွားလိုက်ပြီเนาะ 11R గణ န်းတော့ခုပြည့်တယ် గణ န်းကじゃဒီမှာ +1 ဒီမှာအကျマイナス2လက္ခဏာ2ล่ะမတူလက္ခဏာ2မှာလောက်မှာနှုတ်မှာနှုတ်ပြီးကြည့်ရဲ့လက္ခဏာကြီးဆိုတော့နှစ်ထဲကနေတင်းနှုတ်တော့7အနောက်ကကြည့်ရအောင်လို့봐တယ်マイナスတယ်အကျနောက်ဆုံးပြေက 11R -1 လို့ဖြစ်သွားတယ်ရရမယ်เนาะโอเคဒါဆိုလို့ရှိရင်မင်းတို့ရယ်3ပုံလေးကိုတွားလိုက်ရအောင် သမားတို့ရဲ့ကာကြီး 3d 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 ဘဏ္နာခါလဲ၅ကအဲဆိုရှာခိုင်းတာပါ ਈ တော့စုစုပေါင်းလဲရာစုစုပေါင်းအလေရာပုံမှန်ဆိုတော့35ဆိုတန်းကြီးလိုက်လို့ရပါဒါမဲ့ပုံစံလေးလှအောင်လုပ်တော့ပြန်ရေးပြေးအောင်မော်နော် 3d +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  3d ၅ကပေါ့အဲဆိုပေါင်းလိုက်တော့ဘယ်လောက်ဖြစ်မလဲ 15t မြို့ဆန် ရမယ်နော်။ Okay နောက်ထပ်တစ်ခုခါဝေးဟုံးမပေးလိုက်မယ်။ရမယ်နော်။မလောက်ပြုံမယ်တော့အလုံးလိုက်ပေါင်းပြီးုံမယ်။ဆုစုပေါင်းမြားဆိုပြီးတော့ Okay နောက်ထပ်တစ်ခုကခန်းငယ်။အောက်ပါလေကားခုံဤအမြင့်နဲ့အလှရတစ်မျိုးတည်းမဟုတ်တော့အမြင့်လည်းပါတယ်အလှရလည်းပါတယ်။ Okay အလှရဆိုလို့ရှိရင်ညတော့ထဲတော့သူ့ပေးထားတဲ့အလှရလေးတိုင်းသွာလိုက်လို့ရပေါ့။ရမယ်နော်။အဲဆိုအလှရတိုင်းလေးဆိုလို့ရှိရင်လည်းရှာပေးလို့ရမယ်ဖြင့်အမြင့်။အမြင့်ဆိုလို့ရှိရင်မင်းတို့ကမှလာကြည့်လို့ရလဲဆိုတော့ ဒါမျိ no no else, no no ု artists, းလေးအမြင်ဆိုတာသူ့ရဲ့ဒီခုံမြင်မဟုတ်လားဒါဆိုရင်ဒီမှာကြည့်ကြည့်လိုက်မယ်ဒီကနေဒီထည့်ရတယ်မှာဘလောက်ရှိအောင်ကြည့်ဒါဆိုရင် Q တခါယနေ့ဒီထည့်ရလဲဘလောက်ရှိအောင် Q တခါယနေ့ဒီထည့်ရလဲ Q ဝနာခါတော့တခါဒီအဆုံးရလဲဘလောက်လဲ Q ဒါဆိုရင်သူ့ရဲ့အမြင်က Q ဝနာခါတော့၄ခါဒါမျိုးလေးကိုတော့သွားလို့ရတယ်ရမယ်နော် Okay ဒါဆိုရင်ရှေတို့အလှရနဲ့ယင်ရှားကြည့်မယ်သူရှာခိုင်းတာကဗာနဲ့ဗာနဲ့လဲဆိုအလှရအမြင်နဲ့အလှရအကြံမလို့ပထမဆုံးရှာမယ့်ဟာကအောက်ပလီကခုံရင်အမြင်ပြင်ပြီးတော့၄ခါခုံဤအမြင် equado quna kha le a ga q + ah q + q + q that's one na song phi for q ya ma la p yin alaya alaya le o sha e. okay, so id ok. me le ok ga khong i alaya ke alaya so ba yau bang mai ya ma ron tu ye dia so dia ni di di alaya bo de de le out thai chi lai me lo khin na le me na อ้าวนี่มาเดี๋ยวๆเลยปุ๋นเนี่ยจริงๆแล้วมันปุ๋นเนี่ยปูชินนะวันนี้อ่ะนี่ดิที to q to q เนี่ยนี่ดิที to q เนี่ยนี่ดิทีอ่ะ 4q だซื้ออะเลย่าอีก1ครู่ลงเลยนะดิกล่องเราบาลบไปปางไปだซื้อเนี่ยก้าขอมนี่อะเลย่า 2q + 2q + 2q + 4q อะไรดอ2 6เลยนะสรุป10 thank you မောင်ချေတဆင်းထည့်နေရတာဝိုင်ခွန်းနဲ့ 2+2+2+4 ဂွင်းလေးနဲ့နောက်က Q လို့ထုတ်ရေးလေးရရမယ်နော်ဒီထိဆိုတော့ရရမယ်လို့ထင်ပါတယ်ခါဝေးရဟောင်းမရန်လွယ်ပါတယ်နော်ဟေ have a nice day see you next video